င်္ဂလာပါရှင်။ခမီးရတော့ကာတကနိပစနာမှာပြစ်စမားတဲ့ကြောင့်သူလေးမချန်ဒရာဖီတီဖြစ်ပါလေရှင်။သမီးခုပြောမယ့်ပုံမြင်ကလေးရတော့38ပြားမင်္ဂလာပုံမြင်များတဲ့မှာဖာနတာဆိုတဲ့ပုံမြင်လေးဖြစ်ပါလေရှင်။မြတ်စွာဘုရားရှင်လက်ထက်ဆမပြေဂက်ဂရာယေကန်ဒီမှာမြတ်စွာဘုရားရှင်တင်းသုံးနေတဲ့အချိန်လုံးကပေါ့ကွယ်။မြတ်စွာဘုရားရှင်ကပရိသတ်အပေါင်းကိုတရားဟောကြားနေစဉ်မှာဂက်ဂရာယေကန်ထဲမှာနေတဲ့ဖာကလေးတကောင်ဟာကုန်းမော်တက်လာပြီးပရိသတ်တွေရဲ့အစွန်းနှမ်းမှာမြတ်စွာဘုရားရှင်ရဲ့တရားတော်ကြောင့်ကိုအာယုံပြုပြီးတရားနာနေတဲ့ကွယ်။တတိယချိန်မှာငါကြောင့်သားကလေးရဲ့နှင်တန်ဟာဖိုင်းငယ်ကလေးရဲ့ဦးခေါင်းကိုထောက်မိသွားပြီးဖိုင်းငယ်ကလေးကအဲ့ဒီနေရာမှာပဲတည်ဆုံးသွားတဲ့ကွယ်။အဲ့ဒီအဖြစ်ပြက်ကိုတော့ငါကြောင့်သားကလေးကမသိဘူးတဲ့ကွယ်။ဖန်ငယ်ကလေးရာတရားတော်ရဲ့အနတ်အတိတ်ပဲကိုမသိပေမဲ့တရားတော်ကိုအာယုံပြုပြီးချီလေးရှင်တဲ့စိတ်ရှိနေချိန်မှာရုပ်တရက်တည်ဆုံးသွားတာကြောင့်တာရိတာနှစ်ပြီမှာချက်ချင်းနှစ်သားဖြစ်သွားပြီးမန်တုကဒေဝပုတ်တာလို့အမည်တွင်နေတဲ့ကွယ်ဒီဖန်နှစ်သားလေးရာအလွန်တိတ်တဲ့ရွှေပိတ်မှန်မှာရတမီအချွေအရာနေနဲ့စံစားနေတဲ့ကွယ်မောင်တော်မန်တုကဒေဝပုတ်တာဖျားလက်တော့တာကိုတုံးဆောင်တော်မူပါဖျားကောင်းကပါတင်းနေသလေအတင်းနဲ့သားယခုကဲ့သို့ရွှေအစင်းနဲ့ပြည့်စုံပြီးရွှေပိတ်မှန်တော်ကြီးမှာအဘယ်အကုသိုလ်ကောင်းမှုများကြောင့်စံစားနေရပါလဲဖေ။ဒီတော့ကအတင်းနဲ့သားဤကောင်းမှုကိုများကိုတန်းခေါ်နိုင်ရင်နေကြဦးပါဖေ။အတင်းနဲ့သမီးပေါင်းတို့ကျွန်ုပ်ဒီရခိုင်ဘွားကဟိတ်တရိစံဟောင်းရည်ပြီးဖြစ်ခဲ့မှုရဲ့ကွ။အလိုဟုတ်ရဲ့လားဖေ။ဟုတ်ပြီလေအတင်းနဲ့သမီးသူပြင်မယ်လေကျွန်ုပ်နေရဂံကံရာရေကန်ကြီးမှာမြတ်စွာဘုရားရှင်သည်ခိတ္တသတင်းသုံးတော်မူစဉ်တရားတော်များကိုဟောကြားတော်မူရာကျွန်ုပ်သည်တရားတော်ကိုအာရုံပြုနေ၌ငါကြောင့်သာဤနေတဲ့ဟာကျွန်ုပ်၏ဥက္ကောင့်ကိုမတော်တဆထောက်မြာကြောင့်နေရာမှာပဲသိဆုံးခဲ့ရတယ်ကွ။အိုးအတင်းနဲ့သားရဲ့ဖာကလေးတနာပါလေနော်သူပြင်မယ်ဖာငင်ဟာတရားတော်ကိုအာယုံပြုနေစဉ်ကြည်လင်သောစိတ်အစဉ်ဖြင့်သိဆုံးခဲ့ရမှာမို့ဖားငယ်ဖြစ်ခဲ့တဲ့ကျွန်ုပ်ဟာယခုကဲ့သို့ကိုယောင်ကိုဝါထင်းလေးစွာနှင့်ဒီရွှေဘိမှန်တော်ကြီးမှာစံသားနေရတဲ့မြတ်သားတစ်ပါးဖြစ်ခဲ့ရတာပဲနဲ့သမီးတို့တရိတ်ဆန်ဖြစ်တာမို့တရားတော်ကိုနားမလည်ပြီမဲ့လဲအာယုံပြုနေုံနဲ့သာနှစ်စည်းစိမ်ကိုခံစားရတယ်နော်ခင်ဗျာဟုတ်ပြီလေကွကျွန်ုပ်လည်းနှစ်စည်းစိမ်ကိုခံစားနေရဆိုလေဧည့်ညာအမှန်မျက်နှိပ်ပံကိုအရောက်လန်းလူတာကြောင့်အခွင့်အခါတင်လိုက်တရားတော်များကိုအမတန်နာကြားလူတာပဲယခုလဲလူပြည်မှာမြတ်စွာဘုရားရှင်သည်တရားတော်များကိုဟောကြားနေရမှုယခုပြည်လူပြည်ကိုတရားနာကြွမလို့နဲ့သမီးတို့ကျွန်ုပ်တို့ကိုလည်းအတင်းနဲ့သားနဲ့တရားတော်အဘွဲကိုတတ်ခင်ပါဘုရားကောင်းပြီအတင်းနဲ့သမီးတို့ယခုပြည်မဆိုင်လူပြည်ကိုတရားနာကြွားကြသူကောင်းလာပါပါပြီအတင်းနဲ့သာဒါနဲ့ဖန်းနဲ့သားလည်းအချွေအရည်နီကိုခေါ်ပြီးလူပြည်သူစင်းလာမြတ်စွာဘုရားရှင်ကိုဖူးမြော်ပြီးတရားနာနေတဲ့ပရိသတ်အပေါင်းကလည်းဖန်းနဲ့သားလေးရဲ့ကိုယောက်ကိုဝါချင်းသားကိုတွေ့မြင်လိုက်ကြတော့အလုံးအောသွားတဲ့ကွယ်ဒါနဲ့မြတ်စွာဘုရားရှင်ကပရိသတ်အပေါင်းဖာနတာလေးရဲ့ခေတ္တောင်းကုန်စင်ကိုသိစေလိုတာကြောင့်အချင်းအရင်အစုံအညီနဲ့နှစ်သက်ဖွယ်အယောင်စင်ကိုဆောင်းလျက်ငါဤခြေတော်ရင်ကိုဥက္ကိုက်ရှိခိုးလာသည်မှာအဘယ်သူနည်းလို့မေးလိုက်တဲ့အခါဖာနတာလေးဟာအကြောင်းဆုံးကိုပြန်လဲလျှောက်ထားတာကြောင့်တရားနာပရိသတ်အပေါင်းလည်းတရားနာရခြင်းရဲ့ထူးမြတ်တဲ့အကျိုးတရားတွေကိုသိရှိသွားကြတာပေါ့ကွယ်ဒီလိုနဲ့မြတ်စွာဘုရားရှင်ရဲ့တရားတော်နာကြားရခြင်းအကျိုးနဲ့နိဗ္ဗာန်ရောက်ချောင်းတရားတော်များအပြည့်ဆုံးမှာပဲဖာနန္တာလေးဟာတောရပင်တည်သွားတဲ့ကွယ်ဘုံတော်၆ဆုံးဂုံတော်နန္ဒနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားတပည့်တော်မန္နုကဒေဝပုတ္တနတ်သားသည်ရိုသေစွာဖြင့်ရှ िख ိုးဖူးမြော်ပါရှင်ဘုရားဖျားတပြည့်တော်သည်ဤဂက်ကရာရေကန်တွင်မှကျက်စားခဲ့မှုသည်ဖားတတဝဖြစ်ခဲ့မှုပါလေဖျားမြတ်စွာဘုရား၏တရားတော်ကိုနာကြားနေ၌ငါကြောင့်သာ၏နှင်တန်ကြောင့်တည်ဆုံးခဲ့ရတော်လဲတရားတော်၌တခဏမျှကြည်ညိုနေသည်တည်ဆုံးခဲ့ရတာမို့စ
yahu gedu, tawina nebima, nedapini, tujado rode da mia, tabado sini, nyado chuye miani, sandani ajama pia, yahu le, nedabuani, nedapia, tiaro miago, najalu ramu, yahu gedu, naya pumio ajama pia. Ke, pomingliaro, tababekwe, maulinya mariru, alo, mataya maga, tipo mireka, paneta lube, Tiliore kama tiali na chachi ale kali na dama tawa nesre ne toming la deba pchite sura pyo chai higo chole pare kwe